ကဲဒါလာရှုစစ်ဆောင်လာတဲ့ကားလေးတဲ့လာရှုကနေစစ်ဆောင်လာတဲ့အလန့်ဖြူပြတဲ့ကားလေးတွေပါအော်တန်းစီပြီးတော့လာကြပါလဲရှင်မြောက်ကဆစ်ဆောင်ကားလေးတွေပါလို့အလံဖြူလေးတွေထားပြီးတော့မှအလံဖြူလေးတွေထားပြီးတော့မှဆစ်ဆောင်ကားလေးတွေအားကြတော့အမဲရအောင်စုလဲလဲမိသားစုလေးကိုရအသက်အန္တရာယ်အတွက်မိသားစုအတွက်လဲပတ်စံရှိတဲ့လူတွေပြေးကုန်ကြပါပြီရှင်အမေသမီးရပြလိုက်တယ်ဘာတပွဲဖြစ်ရင်ဘယ်သူတွေနာကြအောင်ပြည်သူတွေနာကြလေမဟာကလိုက်လာကြည့်ပြီကကတော့လာရှုံမျိုးကိုချစ်တဲ့လူတွေပါ。呜，太麻吉哦。姐，干嘛？那一边那多你家。哎。ကဲဒါလာရှုစစ်ဆောင်လာတဲ့ကားလေးတဲ့လာရှုကနေစစ်ဆောင်လာတဲ့အလန့်ဖြူပြတဲ့ကားလေးတွေပါအော်တန်းစီပြီးတော့လာကြပါလဲကတော့လာရှုံမျိုးကိုချစ်တဲ့လူတွေပါ呜，太麻吉哦，姐，干嘛？那一边那多你家的？哎。มาตะแดนี้โดดาโอ้ใช่มั้ยโอ้มีโบแล้วโตไปเอ๊ะโหลลาชูမျိုးฉิดแต่ดูเนี่ยอ่ะพ่อเนี่ยเสร็จแล้วสร้างหน่อยพอเนี่ยเปี่ยวนี้โตล่ะครับโอเคโตยามาเว้ยดิดูก่อนละซีนน่ะดิอ่ะเว้ยตะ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 ซะยังไงเลยจิบอ่ะငါတို့သွားလိုက်တော့မယ်လို့နင့်ပြစ်ထားလိုက်တော့မယ်လို့အေးအဲ့ဒီကောင်လာမြင်များလားလားမြင်မျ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 ားလားငါတို့သွားလို့ရပြစ်သုံးမှာငါတို့
มีอะไรมีเอาพี่โตมาเอาโตมา想。